ဗုဒ္ဓကိုယုံကြည်လေးစားပြီးတော့စိတ်ရင်းစေတနာမေတ္တာထားအကျင့်သီလကိုစောင့်တည်ပြီးတော့ထူးခြားတဲ့ဘုရားစီရီဂူကျောင်းတွေမှာအဋိဌံပတိစိတ်တရားထိုင်မေတ္တာပို့ခြင်းနဲ့ထူးခြားတဲ့အကြာမြင့်တတ်တွေကိုရနိုင်တယ်လို့ကျွန်ုပ်ကိုယ်တိုင်ကယုံကြည်ပါတယ်ကျွန်ုပ်ကနိုင်ငံဝန်ထမ်းအဖြစ်တာဝန်ထမ်းဆောင်နေတဲ့အချိန်အစဉ်ပြေစိတ်ချမ်းသာတဲ့အချိန်မှာစိတ်ပါလက်ပါဗုဒ္ဓရဲ့အဆုံးအမလမ်းစဉ်တွေကိုသက်ဝင်ယုံကြည်စွာနဲ့နေအိမ်မှာသာသနာပွဲဆက်ကပ်ပါတယ်မနက်အာယုံတက်ချိန်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးနဲ့ယဟန္တာတွေထွက်ရပေါက်ဆရာတော်ကြီးတွေအဖိုးဆရာသခင်တွေထွက်ရပေါက်ပုဂ္ဂိုလ်ထူးတွေကိုပင့်ဖိတ်ပြီးတော့အာယုံဇွန်းကတ်ခြင်းဂုံတော်များရွတ်ဆိုခြင်းအမြပေးဝေခြင်းတွေကိုအဋိဌံ၉ရက်ဆောင်ရွက်ပါတယ်ကျင့်စဉ်အားထုတ်မှုဇရဏအားကောင်းတဲ့ဆိုရင်အကြမြင်အာယုံကိုမနက်၃နာရီခွဲလောက်မှရတာကိုကျွန်ုပ်ယုံကြည်ပါတယ်အကြအာယုံကိုယုံကြည်စွာနဲ့ပဲအစဉ်ပြေစိတ်ချမ်းသာပြီးတော့လုတ်ဖို့ကင်ဖက်တပြည့်တွေနဲ့ရွှေဆက်တော်ဘုရားပူကိုဒိုင်နာကားတစ်စီးနဲ့ဇယိတ်ငိမ့်တက်တက်လို့အစီအစဉ်နဲ့ဘုရားပူထွက်ခဲ့ပါတယ်မနက်အာယုံတက်မှာရွှေဆက်တော်ဘုရားရင်ပြင်ပေါ်မှာအာယုံဇွန်းကတ်မယ်အာယုံတက်ဇွန်းကတ်ရမယ့်အချိန်ကတိကျစွာရှိမယ်လို့စိတ်ထဲမှာတွေးမိပါတယ်ညနေဆောင်တော့တဲကိုခန်းနေဈေးတန်းနေဘက်ကိုလမ်းလျှောက်ထွက်တဲ့အချိန်မှာကလေးငယ်တဦးကစာရွက်တွေလာပေးပါတယ်တခြားဘယ်သူကမှပေးခြင်းမရှိပါဘူးပေးသွားရတာကိုလည်းမကြားရပါဘူးထူးခြားစွာနဲ့ပဲအဲ့ဒီစာရွက်ပေါ်မှာပုံနှိပ်စာလုံးနဲ့ဆန္ဒလာရာတီရဲ့တလချင်းအာယုံတက်တဲ့အချိန်ကိုတီးကြစွာပါရှိပါတယ်ကျွန်ုပ်လည်းအဲ့ဒီအာယုံတက်ချိန်ကိုအတီးကြကိုက်ပြီးတော့ရင်ပြင်ပေါ်မှာအာယုံဆုံးကတ်ခဲ့ရတဲ့အတွက်ကြောင့်စိတ်ကြည်လင်လန်းဆန်းပြီးကြည်နူးနေရပါတယ်တဲခုဆောင်မှာညအဲ့ရဝင်တိုင်းရွတ်ဆိုနေကြဗုဒ္ဓရဲ့ဂုံတော်ကထာတော်တွေဖြစ်တဲ့အောင်းအရဟံသိတ္တိအောင်းဓမ္မံသိတ္တိအောင်းတန်ခံသိတ္တိကိုမပြတ်ရွတ်ဆိုရင်းနဲ့အိပ်ပျော်သွားပါတယ်အိပ်ပျော်သွားတဲ့အချိန်မှာထူးခြားတဲ့အိမ်မက်နဲ့တဆက်တဲ့ထူးခြားတဲ့အကြာအာယုံကဝင်လာပါတယ်ပုပ်ကိုတူရဲ့တူညင်းပီတာတဲ့အကြာတက်အာယုံရဲ့အတန်တခုဖြစ်ပါတယ်ဇီဒီဖျားတွေမှာမုတ်လေးမုတ်ရှိပါတယ်အဲ့ဒီမုတ်ရဲ့ဗုဒ္ဓရုပ်ပွားတော်ရှေးမောင်းမှာစီမီပန်းရေချမ်းအမွေးတိုင်တွေစက်ကတ်လူတန်းပြီးတော့စူတောင်းဖို့အတွက်ဖြစ်ပါတယ်အကြာတက်အာယုံရမုတ်လေးမုတ်မှာခွဲခြားပြီးတော့စူတောင်းရမယ့်အတန်တခုကပေးတဲ့အသီးကတော့နံပါတ်၁အရှိဘဲမုတ်မှာလိုအင်စန္ဒကိုစူတောင်းရမယ်နံပါတ်2အနောက်ဖက်မုတ်မှာကျမ်းမာရေးအတွက်ဆူတောင်းရမယ်။နံပါတ်3တောင်ဖက်မုတ်မှာဘေးအန္တရာယ်ကကင်းလို့ဖို့ဆူတောင်းရမယ်။နံပါတ်4မြောက်ဖက်မုတ်မှာရှေးဘွားကရှိခဲ့မှုတဲ့ပစ္စည်းဥစ္စာတွေကိုယခုဘွားမှာပြန်လည်ရရှိရပါလို့ဤလို့ဆူတောင်းရမယ်။ဒီဆူတောင်း၄ချက်ပဲဖြစ်ပါတယ်။ကျွန်ုပ်ကပုဂ္ဂိုလ်ထူးရဲ့အကြာတက်အာယုံကိုယုံကြည်သက်ဝင်တဲ့အတွက်ကြောင့်ခရီးဝေးသွားရမယ်ဆိုရင်မိမိရဲ့အိမ်ဖျားစင်မှာစီမီရေချမ်းအမွေးတိုင်တွေစက်ကပ်ပြီးမိမိရဲ့စိတ်မနှောကိုရွှေဒဂုံဇေဒီတော်မြတ်ကြီးရဲ့တောင်ပတ်မုတ်ဗုဒ္ဓရုပ်ပွားတော်ရဲ့ခြေရင်းမှာမိမိရဲ့ကိုယ်ခန္ဓာရောက်နေတယ်လို့မျိုးမနှောစိတ်အာယုကိုပို့လို့အာယုံထားပြီးတော့ဖျားတပြည့်တော်သည်ယခုသွားရမည့်ခရီးစဉ်တွင်မိသည့်ဘေးဒုက္ခအန္တရာယ်အပိတ်ပင်အတားအဆီးအနောက်ရှက်တို့မှာကင်းလို့ရပါလို့ဤအရှင်ဖျားလို့ဆုတောင်းပါတယ်ဒီလိုဆုတောင်းတဲ့အတွက်လည်းကျွန်ုပ်ကစိတ်ချမ်းသာစရာတွေကိုတွေးကြုံရပါတယ်ဒီခုပြောပြခဲ့တဲ့အကြောင်းအရာတွေကတော့ကျွန်ုပ်ရဲ့အမှန်တကယ်ဖြစ်စဉ်အကြောင်းအရာတွေပဲဖြစ်ပါတယ်။ဤမှန်သောသစ္စာစကားကြောင့်လည်းမုတ်ဥအလိုက်ဆူတောင်းသူတွေဆူတောင်းပြေးကြပါစေ။တတိနားလည်တဲ့သာသနာအကျိုးဆောင်ပုဂ္ဂိုလ်တွေ၊ကျင့်စဉ်ဇရဏရှင်ပုဂ္ဂိုလ်တွေကနေကျွန်ုပ်ရဲ့အာယုံရဆူတောင်းဖို့အညွန်းကအဋိဌံကြမကြကိုဝေဖန်ပိုင်းခြားပေးဖို့လည်းမေတ္တာရက်ခံအပ်ပါတယ်။အားလုံးစိတ်ချမ်းသာကိုကျမ်းပါပြီ။လိုအင်စန္ဒတစ်လုံးတဝရဲပြေဝနိုင်ကြပါစေ။